ဒီကိုကြည့်ချင်းလို့လေအဝေးရနေလာရတယ်နေပူရနေလာရတယ်ဒီကိုရောက်တော့လည်းတစ်ခါနေပူတယ်နေပူထဲမှာတန်းစီရတယ်ခေါင်းပူတယ်ဘိုက်စားတယ်ဟာနေတိလားလို့လားဟမ်ဒီဘာမသိဘူးလားဟမ် ကျေးဇူးများတင်ပါတယ်နေပူကြီးထဲမှာတစ်ကတ်တွေတိုးပြီးတော့အားပေးခဲ့ကြတဲ့ကျွန်တော်ချစ်ရတဲ့နေပြည်တော်မိသားစုများအားလုံးကျေးဇူးများတင်ပါတယ်တခါတည်းတောင်းပန်ကြပါတယ်စနဘိမ်းမှာကတ်ထားတဲ့ပိုစတာတွေကိုလည်းလက်ညှိုးထိုးပြီးရမတွေ့ပါနဲ့တော်မှာဦးနန်းခံချင်ပါလေဒါပေမဲ့ဦးလုံးမရဘူးပြည့်ဘာပြောချင်လဲဘာပြောချင်လဲဒါဘိုးဟုတ်လားကျေးဇူးများတင်ပါတယ်